ဒီနေ့ကျွန်တော်တို့ရဲ့ရှမ်းပြည်နယ်တောင်ပိုင်းနမ်ဆန်မြို့မှာရှိတဲ့ခိုင်မြတ်တာဆေးရုံမှာတင်ကြမ်းမာရဲ့အတွက်လိုအပ်တဲ့စောက်ရှောက်မှုတွေပေးဖို့အသင့်ရှိနေပါတယ်။24နိုင်တာဝန်ကြီးဆရာဝန်ဆရာမများ၊ဆေးဝါးများ၊စက်ကရိယာများပြည်စုံစွာဖြင့်အသင့်ရှိနေတဲ့ဆေးရုံဖြစ်ပါတယ်ရှင်။ အထူးဆရာဝန်ကြီးများနဲ့လည်းလိုအပ်တဲ့လိုပြတာပြီးပြသမှုခံယူနိုင်ပါတယ်ရှင်။ ECG အခါဆောင်ဆက်များအသင့်ထားရှိပြီးပို့တက်ထားသောဖက်စိတ်ခန်းကြီးမှာလည်းခင်မီစက်ကရိယာများစုံလင်စွာတက်ဆင်ထားပါတယ်ရှင်။စေယုံတဲ့လူနာများအတွက်လည်းတက်ချေတည့်ရတဲ့လူနာခန်းများမှာတက်ရောက်ကုသနိုင်ပြီးလူနာဆောင်များအတွက်လည်းတက်တာစွာနေထိုင်ရန်စီစဉ်ပေးထားပါတယ်။ Tadi mana siang? Kami dah siang hari, tiada dalam nongtan ni. Di sana kaum zaman jamaah ini sangat berani berisian. Thank you.